အားလုံးပဲမင်္ဂလာပါခင်ဗျာမင်းအောင်လိုင်းတို့စစ်တပ်ကတော့လုံးဝကိုမျိုးပြုတ်တော့မှာပါအချမ်းဖက်စစ်အုပ်စုကကျူးလွန်နေတဲ့ရာဇဝင်များကိုတရားစီရင်လမ်းကြောင်းဖြစ်မှာအရေးယူကိုလက်သမကလူခွင့်ဆိုင်ရာမဟာမင်းကြီးနဲ့တွေ့ဆုံဆင်မှာ NGO အစိုးရပြည်အောင်စုဝင်ကြီးဦးအောင်မျိုးမင်းကတိုက်တွန်းလိုက်ပါတယ်အချမ်းဖက်စစ်အုပ်စုကျူးလွန်နေတဲ့စစ်ရာဇဝင်များကိုတရားစီရင်လမ်းကြောင်းဖြစ်မှာအရေးယူဖို့ကိုလက်သမကလူခွင့်ဆိုင်ရာမဟာမင်းကြီးနဲ့တွေ့ဆုံဆင် NGO အစိုးရကပြည်အောင်စုဝင်ကြီးဦးအောင်မျိုးမင်းကတိုက်တွန်းပြောဆိုခဲ့ကြောင်းသိရပါတယ်မလာလေးရဲ့နေမှာလူခွင့်ဆိုင်ရာပြည်အောင်စုဝင်ကြီးဦးအောင်မျိုးမင်းနဲ့ကိုလက်သမကလူခွင့်မဟာမင်းကြီးတို့ဆွေးဆာလာနိုင်ငံဂျနီဗာမြို့မှာရှိတဲ့မဟာမင်းကြီးရဲ့ရုံးကမှာတွေ့ဆုံခဲ့ခြင်းဖြစ်ကြောင်းသိရပါတယ်တွေ့ဆုံဆွေးနွေးမှုမှာ55ကြိမ်မြောက်လူခွင့်ကြီးကောင်စီမှာတင်သွင်းခဲ့တဲ့လူခွင့်ကြီးမဟာမင်းကြီးရဲ့တင်ပြချက်မှာပါဝင်တဲ့အကြံဖက်စေအုပ်စုကိုလက်နက်နဲ့ငွေကြေးဖြတ်တောက်မှုများလုပ်နိုင်ရန်အတွက်အတိတ်ပဲရှိပြီးတော့ပုံမထိရောက်တဲ့လှုပ်ဆောင်မှုများလှုပ်ဆောင်တင်ကြတဲ့တင်ပြချက်ခဲ့မှုကိုကြိုးဆိုပါကြောင်းနဲ့အမျိုးသားညီညွတ်ရေးတိုင်းရင်းသားဖွဲ့စည်းများရဲ့ဖက်ဖွဲ့စည်းများကိုတိုက်ရိုက်ဆက်တဲ့နိုင်ငံတွေကချင်းကမှုပုံစံအစ်တလို့အကြောင်းကြော်ပြောကြခဲ့မှုကိုလည်းကျေးဇူးတင်ပြီးထောက်ခံကြောင်းပြည်တော်စုဝင်ကြီးကပြောကြားခဲ့ကြောင်းသိရပါတယ်မြန်မာနိုင်ငံမှာရှိတဲ့လူခွင့်များကိုတင်ပြခဲ့ရမှာဂျမ်ဖက်စေအုပ်စုရဲ့လူမဆန်စွာရဲဆက်တပ်ဖြစ်မှုများကြောင့်ပြဋ္ဌာန်းလိုက်တဲ့အစ်စ်မှုတဲ့ဥပဒေသည်လူငယ်တို့တစ်ခုလုံးအတွက်အနာဂတ်တိုင်းပြည်အတွက်ပုံမဆိုးရစေမည့်အခြေအနေကိုဖန်တီးရရောက်ကြောင်းထိုမြမကစစ်တပ်တွင်လူသားတွေအပါအဝင်အဓမ္မလှုပ်အားစေခိုင်းခြင်းကဲ့သို့လူခွင့်ချုပ်ဖောက်မှုများကိုတရားဝင်ကျင့်သုံးနိုင်ရန်ရည်ရွယ်ကြောင်းအိန္ဒိယနိုင်ငံများနဲ့ဒေသတွင်းမှာရှိတဲ့နိုင်ငံများအပေါ်ယခုထက်ပုံမဆိုးရသည့်တက်ရောက်မှုများတွန်းပို့ရရောက်ကြောင်းအလေးထားတင်ပြခဲ့တယ်လို့သိရှိရပါတယ်